Myanmar တပ်မတော်နဲ့ A ရခိုင်တပ်တော်တို့ရဲ့နှစ်ဖက်ဒိဗိုင်းကောင်းဆောင်တွေဟာနိုဝင်ဘာလ25ရက်နေ့ကအချိန်နိုင်ဝက်ကြအောင်အွန်လိုင်းကတဆင့်ဆွေးနွေးခဲ့တယ်လို့ A အဖွဲ့ကဒီဇင်ဘာလ2ရက်နေ့ညကထုတ်ပြန်ကြေညာလိုက်ပါတယ်။ရွေးကောက်ပွဲအပြီးမှာမြန်မာတပ်မတော်ကဖွဲ့စည်းလိုက်တဲ့ငြိမ်းချမ်းရေးဆွေးနွေးမဲ့ကိုယ်စားလှယ်အဖွဲ့ဝင်တွေနဲ့ AA ထိပ်ပိုင်းကောင်းဆောင်တွေစကားပြောကြတာလို့ AA အဖွဲ့ပြန်ကြားရေးတာဝန်ခံဥခိုင်တုခက RFA ကိုပြောပါတယ်။ဒီလွန်ခဲ့တဲ့နိုဝင်ဘာလ25ရက်နေ့ကဒီမြန်မာစစ်တပ်ရဲ့ဒီငြိမ်းချမ်းရေးဆွေးနွေးရေးအဖွဲ့ကဒီထိပ်ပိုင်းကောင်းဆောင်တွေနဲ့ဒီကျွန်တော်တို့ရခိုင်တပ်တော်ဘက်ကထိုက်ပိုင်းခေါင်းဆောင်တွေဒီ online ကနေပြီးတော့ဟိုမနေ့30ကြာကျွန်တော်တို့ဟိုဆွေးနွေးခဲ့ကြတာရှိတယ်ဗျဆိုတော့အဲ့ဒီဆွေးနွေးပွဲအတွင်းမှာဒီအဓိကတော့ကျွန်တော်တို့အချက်3ချက်ကိုဟိုအကြံပြင်းဆွေးနွေးခဲ့ကြတာပေါ့နော်ဒီတစ်ချက်ကတော့ရခိုင်ပြည်နယ်အတွင်းကဒီရွေးကောက်ပွဲမကျင်းပဖြစ်ခဲ့တဲ့မြို့နယ်တွေမှာဟိုဆက်ဆက်ရွေးကောက်ပွဲတွေကိုအရှင်းမီပြန်လည်ကျင်းပနိုင်ရေးဟိုနှစ်တစ်ချက်ကတော့အခြေခံစားတောက်ကုန်ရိုက်ခါဆေးဝါးတွေပြတ်လတ်နေတဲ့ရခိုင်နဲ့ပလောဝဒေတာကနေရာတွေကိုဒီရိုက်ခါဆေးဝါးတွေအန္တရာယ်ကင်းစွာတည်ယူပို့ဆောင်နိုင်ရေးနှစ်ဖက်လုံးကနေပြီးတော့အလေးထားဆောင်ရွက်ရံပေါ့သုံးတစ်ချက်ကတော့ဒီရရှိထားပြီးတဲ့အပြန်အလှန်နားလည်မှုယုံကြည်မှုတွေကိုဆက်လက်ထိန်းသိမ်းသွားကြရံဆိုတဲ့အချက်တွေကိုကျွန်တော်တို့ဒီအကြံပြန်ဆွေးနွေးခဲ့ကြတာရှိတယ်ဗျတိုက်ပွဲကာလမှာတပ်မတော်ဘက်ကပိတ်ဆို့ထားတဲ့လမ်းတွေကိုပြည်သူတွေသွားလာနိုင်ရေးရိတ်ခါတွေတည်ယူနိုင်ရေးအတွက်ပြန်ဖွင့်ပေးဖို့တပ်မတော်ဘက်ကိုတောင်းဆိုခဲ့သလိုတိုက်ပွဲထဲမှာဒေသခံတွေရဲ့ဘဝလုံခြုံရေးအတွက်စဉ်စားပေးဖို့ကိုလည်းပြောဆိုခဲ့တယ်လို့ဥခိုင်တုခကဆိုပါတယ်တပ်မတော်ကဖွဲ့ထားတဲ့ငြိမ်းချမ်းရေးဆွေးနွေးမှုကော်မတီနဲ့ဆွေးနွေးတာဆိုတဲ့အချက်နဲ့ပတ်သက်လို့အဖွဲ့ခေါင်းဆောင်ဒုတိယဗိုလ်ချုပ်ကြီးရာပြည့်ရဲ့ကိုရေးရာရှိကို RFA ကဆက်သွယ်မေးမြန်းတဲ့အခါတပ်မတော်သတင်းမှန်ပြန်ကြားရေးအဖွဲ့ကိုပဲမေးဖို့အကြောင်းပြန်ကြပါတယ်အခုလိုနှစ်ဖက်ဆွေးနွေးထားတာဟာသတင်းတစ်ပတ်ကြာနေပြီဖြစ်တဲ့အတွက်ဒီကာလအတွင်းမှာဆွေးနွေးတဲ့အချက်တွေကဘယ်အချက်တွေထူးခြားမှုရှိတယ်လို့ဥခိုင်ဒုက္ခကိုမေးတဲ့အခါမှာတော့ချင်းပြည်နယ်ပလောဝဒေတာနဲ့တခြားဒေတာတွေကိုစာနာယိကာတွေတဲလစ်ရှိတဲ့လမ်းမှာအရင်ကတပ်မတော်တွေရှိလို့မတော်နိုင်ကြရာကနေအခုတော့တော်လာလို့ရနေတာကြားရတယ်လို့ပြောပါတယ်အခုလိုအွန်လိုင်းကပဏမဆွေးနွေးထားပြီးနောက်တစ်ဆင့်အနေနဲ့တပ်မတော်နဲ့အေရုနှစ်ဖက်လူပုဂ္ဂိုလ်ချင်းတွေ့ဆုံပြီးတော့ဆွေးနွေးနိုင်ဖို့ဂျာဂန်ပုဂ္ဂိုလ်တွေကတဆင့်ညှိနှိုင်းနေတယ်လို့လည်းဥခိုင်ဒုက္ခကပြောပါတယ်။ဒီအတော်အတွင်းမှာပဲရခိုင်တပ်တော် AA ကိုအကြမ်းဖက်အဖွဲ့အဖြစ်ခေါ်ဟောတုံ့နှောင်းတာတွေရှောင်ဖို့အစိုးရတပ်မတော်ကို AA အဖွဲ့ကတိုက်တွန်းလိုက်ပါတယ်။နိုဝင်ဘာလ30ရက်နေ့ကထုတ်ပြန်တဲ့တပ်မတော်ရဲ့အပြစ်ခတ်ရစရေးတက်တန်းတွန်းမြင့်ထားတဲ့ကြေညာချက်မှာအကြမ်းဖက်အဖွဲ့တွေရှိတဲ့နေရာလို့ဖော်ပြထားတာနဲ့ပတ်သက်လို့ပြောဆိုတာဖြစ်ပါတယ်။ဒီကြေညာချက်ဟာအရင်ကထုတ်လို့ရှိတဲ့ကြေညာတွေအတိုင်းသာဖြစ်ပြီးကာလအနေနဲ့သာပြောင်းလဲထားတာတွေ့ရတဲ့အကြောင်းနဲ့တစ်ဖက်နဲ့တစ်ဖက်ယုံကြည်မှုတည်ဆောက်နေတဲ့အခုလိုကာလမှာတော့အတုံးအနှုံးတွေကိုဂရုစိုက်ဖို့လိုတယ်လို့ AA ပြန်ကြားရေးတာဝန်ခံဥခိုင်ဒုက္ခက RFA ကိုဒီဇင်ဘာလ2ရက်နေ့ကပြောပါတယ်။အော်ဟုတ်ကဲ့ခင်ဗျာဒီမနေ့ကမြန်မာစစ်တပ်ရဲ့ဒီဟိုထုတ်ပြန်ချက်ထင်းမှာပါတဲ့ဒီစကလုံးအတုံးအနှုံးကိစ္စနဲ့ပတ်သက်ပြီးတော့ဟိုကျွန်တော်တို့အမြင်ကတော့ဟိုဒီလိုမျိုးအတုံးအနှုံးတွေကနော်ယုံကြည်မှုတည်ဆောက်ရေးကိုဟိုအထောက်ကူမပြုတ်တဲ့စကလုံးတွေဖြစ်တယ်ဗျ။နော်ဒါကြောင့်မို့လို့အခုလိုမျိုးဒီယုံကြည်မှုဒီဆောင်းနေတဲ့ကာလမှာဟိုဒီလိုမျိုးဒီယုံကြည်မှုကိုပြက်ပြားစေတဲ့ဟိုအတုံးနှုံးအပြိုးဆိုတွေကိုဒါမတုံးနှုံးတာကတော့ဒါနှစ်ဖက်လုံးအတွက်ပို့ပြီးတော့ဟိုအကျိုးဖြစ်နိုင်တာပေါ့နော်။ရခိုင်ပြည်နယ်ကရွေးကောက်ပွဲမကျင်းပနိုင်တဲ့နေရာတွေမှာရွေးကောက်ပွဲကျင်းပဖို့အေအေအဖွဲ့ကနိုဝင်ဘာလ12ရက်နေ့တိုက်တွန်းထားတာကိုထောက်ခံတဲ့အကြောင်းအဲ့ဒီနေ့မှာပဲတပ်မတော်ကတုံ့ပြန်ချက်မှာတော့ရခိုင်တပ်တော်ကို ULAAA အဖွဲ့လိုပဲတုံးထားပြီးအကြမ်းဖက်အဖွဲ့ဆိုတဲ့အတုံးနှုံးကိုရှောင်ထားတာတွေ့ရပါတယ်။ AA အဖွဲ့ရဲ့သတင်းထုတ်ပြန်ချက်ဆွေးနွေးမှုနောက်ဆုံးအခြေအနေအခေါ်ဝေါ်အတုံးတွေနဲ့ပတ်သက်လို့တပ်မတော်ဘက်ကတုံ့ပြန်ပြောကြားချက်ရရှိဖို့တပ်မတော်သတင်းမှန်ပြန်ကြားရေးအဖွဲ့ဥက္ကဋ္ဌဘိုလ်ချုပ်ဇော်မင်းထွန်းကို RFA ကအချိန်ချင်းဆက်သွယ်ဖို့ကြိုးစားခဲ့ပေမဲ့ဒီသတင်းထုတ်ပြန်တဲ့အချိန်ထိတစုံတရာတုံ့ပြန်ပြောဆိုတာတော့မရှိသေးပါဘူး။ပြီးခဲ့တဲ့နိုဝင်ဘာလ29ရက်နေ့ကနေပြည်တော်မှာပြုလုပ်တဲ့တပ်မတော်သတင်းစာရှင်းလင်းပွဲမှာတော့တပ်မတော်နဲ့ AA ကြားငြိမ်းချမ်းရေးဆွေးနွေးဖို့ဂျာကန်အဖွဲ့အစည်းတွေကတဆင့်လှုပ်ဆောင်နေတာရှိတယ်လို့တော့ပြောဆိုထားခဲ့ပါတယ်။အဓိကတော့ဗာပြုလုပ်တော့တပ်မတော်အနေနဲ့တော့မြို့ရွာလုံခြုံရေးလမ်းပန်းဆက်သွယ်မှုတည်သူလူထုလုံခြုံရေးကိုအဓိကထားဆောင်ရွက်လျက်ရှိတယ်။ဒါတွေကိုမထိပါဘူးဆိုရင်ထိတွေ့တိုက်ပွဲထပ်ဖြစ်စရာအကြောင်းမရှိဘူး။ကျွန်တော်ပြောခဲ့သလိုပဲပေါင်ထင်းရမှာတွေပေါင်ထင်းဖို့လိုတယ်။နှုတ်နှစ်ဖက်ကိုဆိုနေခြင်းဖြစ်တယ်။ULAA အဖွဲ့နဲ့တပ်မတော်ရဲ့ကြားမှာတော့ဓာတ်ရိုက်ညှိနှိုင်းမှုတော့မရှိဘူး
ဆက်သွယ်ဆောင်ရွက်တဲ့ဆက်သွယ်ဆောင်ရွက်နိုင်တဲ့အဖွဲ့အစည်းတွေတဦးချင်းအဖွဲ့အစည်းတစ်ဖွဲ့ချင်းအဖွဲ့အစည်းအများပြားလူပုဂ္ဂိုလ်တဦးချင်းလူပုဂ္ဂိုလ်အများပြားတွေကနေတဆင့်ဆက်သွယ်နေနိုင်ဆောင်ရွက်မှုရှိတယ်လက်ရှိအခြေအနေက2018ခုနှစ်ဒီဇင်ဘာလကနေစပြီး လက်ရှိကာလအထိနှစ်နှစ်နီးပါးကြာအောင်တိုက်ခိုက်ခဲ့ကြတဲ့မြန်မာတပ်မတော်နဲ့အေရခိုင်တပ်တော်တို့ရဲ့ဆွေးနွေးပွဲတွေအလားအလာကောင်းနိုင်တယ်လို့နိုင်ငံရေးလေလာတုံးသက်သူတွေကတုံးသက်ကြပါတယ်။ဒီအတောအတွင်းတိုက်ပွဲတွေရပ်တန့်နေတဲ့အတွက်စစ်ပြေးဒုက္ခတွေ3000ကျော်ဟာနေရပြန်နေကြတယ်လို့လည်းသိရပါတယ်ခင်ဗျာ။